Salah tu bu, lemi cigo bu, lebih berdiba berdibu. Hello, resipi jiwa uwa. Di ni uga Halloween special ni ne. Pumpkin gnocchi မြန်မာလိုဆိုရွှေဖြိုသီးကြီးရကိုဟင်းလေးလုပ်ရသမှာပဲဖြစ်ပါတယ်ရွှေဖြိုသီးကြိုက်ပါမယ်ဒီအထဲကဟာလေးတွေကိုချစ်ထုတ်လိုက်ပါမယ်ထဲကစိတ်လေးလည်းဖယ်ပြီးသွားပြီဆိုတော့ဒါလေးကိုခီးပါအောင်မယ်ဒီအပြင်ကအခွန်လေးကိုချစ်ထုတ်ပါမယ်။ဒါလေးကိုဦးကရင်နှွေးဝင်နဲ့ပေါင်းပါဆိုတော့လေအဲ့လိုအပိုင်းပိုင်းလေးဖြောင်းလုပ်လိုက်ပါမယ်။ဒီဟာလေးတွေကိုပြုတ်လို့ရှင်အချိုရတာပော့သွားမှာဆိုတဲ့အတွက်ရွှေဖြုံသီးလေးတွေကိုဒီပေါ်ထဲမှာထည့်ပြီးတော့တစ်ခါရဲပေါင်းလိုက်ပါမယ်။အာလူထည့်ပြုတ်လို့ရှင်ထုံးစံတိုင်းမှာခွာရလွယ်အောင်လို့ဦးကဓာတ်ရလေးပေးလိုက်ပါမယ်။ဒီပြုတ်ထားတဲ့ရင်နှွေးဝင်နဲ့ပဲရွှေဖြုံသီးလေးတပ်ပေါင်းလိုက်ပါအောင်မယ်။ဒီမှာဆိုလို့ရှင်ဦးတို့ရဲ့ဖြုံသီးလေးကျက်သွားပြီပေါ့နော်။ဒါလေးကိုဦးကခြေလိုက်မယ်ပေါ့နော်တစ်ခါရဲဖျုံသီးပေါင်းရင်းနဲ့ပြုတ်ထားတဲ့အာလူးတွေကိုလည်းဒီနီးတိုင်းပဲခြေလိုက်ပါမယ်။ဒီဖျုံသီးတိတ်တိတ်လေးတွေလုပ်ဖို့တော့ပေါ့နော်။ပထမဦးဆုံးဦးတို့ဖျုံသီးထည့်ပါမယ်။60 g လောက်မှန်းထည့်လိုက်ပါတယ်။အာလူးကိုလည်းဒီနေ့စားတူပဲထည့်လိုက်ပါမယ်။ဂျုံပေါ့နော်။ဂျုံမှ all purpose သုံးသားပါတယ်။ထည့်လိုက်ပါမယ်။ဒါကပီလောပီနံကော်မုံပေါ့နော်။စားလေးနဲ့ထည့်လိုက်ပါမယ်။ဒီမုန်းနှစ်ကလေးနဲ့ပြီးသွားပြီဆိုတော့ဦးကဒါလေးကို plastic wrap လေးနဲ့အတေချာလေးအုပ်ပြီးတော့ခဏနှက်ထားလိုက်မယ်နော်။ခရီးဆိုလို့ရှိရင်ဦးတို့ sauce ချက်ဖို့အတွက်ပေါ့နော်။ပထမဦးဆုံးစီတက်ဖို့အတွက်ကြက်သွန်ကိုတိတ်တိတ်လေးလီးပါမယ်ဒီကလေးလိုကြက်သွန်နီအကြီးမရှိဘူးဆိုလို့ရှိရင်ပုံမှန်အိမ်မှာသုံးနေတာကြက်သွန်နီလေးသုံးလဲရပါတယ်ကြက်သွန်ဖြူလေးလည်းလိုတိတ်တိတ်လေးဖျောင်းလိုက်ပါမယ်ကြက်ရဆိုလို့ရှိရင်တော့ဥရောဆော့ဆာချပါတော့မယ်ပထမဦးဆုံးအိုးပူပူလေးတည်ထားရပါတော့ပြီးသွားလို့ရှိရင် unsalted butter ပေါ့နော်ဒါလေးကိုအရင်ဆုံးထည့်လိုက်ပါမယ်ကြက်သွန်ဖြူနဲ့ကြက်သွန်နီနဲ့ထည့်လိုက်ပါမယ်ကဲဆိုလို့ရှင်မှွေးပြီးတော့အယောင်လေးပြောင်းသွားပြီဆိုလို့ရှင်ဦးကနွားနို့ထည့်လိုက်ပါမယ် cooking cream ထည့်ထည့်ပါမယ်ဒီဘက်ဆိုပြီးဆိုလို့ရှင်ဒီတဲကို cheese လေးနည်းနည်းချစ်ထည့်လိုက်မယ်နော်ရွှေဖြုံသီးလေးထည့်လိုက်ပါမယ်အရသာအတွက်စားရဲ့ငရုကောင်းမှုရင်ဖြူပြီးတော့အဆုံးသက်လိုက်တော့မယ်ပြီးသွားလို့ရှင်ဦးကဒီတဲမှာပါတဲ့တက်သွန်ဖြူတို့အနီတို့ကြေသွားအောင် blender နဲ့ကြိတ်ပါမယ်အဆိုဦးဒါလေးကို blender ထဲထည့်ပြီးမှွေးလိုက်ပါမယ်ကဲဆိုလို့ရှင်တော့ဦးတို့အခု sauce လဲလုပ်ပြီးသွားပြီဆိုတော့ဒါလေးတွေကိုရွှေဖြုံသီးပုံပေါ့နော်ပုံဖော်ပါတော့မယ်ဒီကတော့စေးပြီလားနော်မကတ်အောင်လို့ဦးတို့ဂျုံနည်းနည်းဖြူပါမယ်သူတို့ recipe ကြည့်ထားရတဲ့အတိုင်းလုပ်တာကော်မုံထည့်ထားနည်းနည်းမဟုတ်တော့စစ်စေးပြောင်းမှန်ဖြစ်နေရတယ်ဦးကအခုဂျုံရောပြီးတော့မှပြန်နေနေရပါတော့မျိုးလေးနှလုံးရပါဆိုလို့ရှိရင်ဦးတို့စလုပ်ပါတော့မယ်ဘာလို့ဆိုလို့ရှိရင်ဒီဟာလေးတွေကိုဦးကဖျုံသီးပုံလေးရအောင်လုပ်ပါမယ်။သွားကြထူရန်လေးနဲ့အလဲကနေပုံလေးဖော်ပြီးွားလို့ရှိရင်ဒါလေးကိုအလဲတက်တက်တင်ပြီးွားလို့ရှိရင်အဲလိုမျိုးတစ်ခေါက်လှိမ့်မယ်။ပြီးွားလို့ရှိရင်တင်ပြီးတော့တစ်ခေါက်လှိမ့်မယ်။ပြီးွားလို့ရှိရင်နောက်တစ်ခေါက်လှိမ့်မယ်။နောက်တစ်ခေါက်လှိမ့်မယ်ပေါ့နော်။ကဲဒီလိုမျိုးဖြုံဖြုံဒီပုံလေးရပြီဆိုလို့ရှိရင်ဒီဖြုံစိတ်လေးကိုဒီဖြုံသီးလေးရဲ့အလဲမှာထိုးလိုက်ပြီဆိုလို့ရှိရင်အရန်ချစ်စရာကောင်းတဲ့ဖြုံသီးမီနီလေးရပါပြီ။ကဲရဆိုလို့ရှိရင်တော့ကျန်တာလေးတွေကိုလည်းဒီနီးတိုင်းပဲဆက်လုပ်လိုက်ပါမယ်။ဆလတ်တူပူလမီချီကိုပူလပီပတီပါပတီပူ။အာတချင်တွေကိုလုံးရနေတော့ခါပဲ။ကဲရဆိုလို့ရှိရင်တော့ဦးတို့ဆော့ဆော့ကလုပ်ထားတဲ့ဒီဖြုံဖြုံသီးလေးပေါ့နော်။အားလေးတွေကိုရင်းနှွေးစုစုတဲ့ပြုတ်ပါမယ်။ဆလတ်တူပူလမီချီကိုပူလပီပတီပါပတီပူ။ဖြုံသီးပစ္စည်းလေးတွေကိုဒီအောက်ပိုင်းလေးကျွတ်သွားအောင်လို့ဦးဒီမှာထောပတ်လေးနဲ့ပေါ့နော်ကြော်ပါမယ်။မှုမှုလေးနဲ့ပူစားကောင်းကျင်လို့ပေါ့နော်ဒီ unsalted butter လေးနဲ့လုပ်လိုက်တာပေါ့တကယ်လို့ရိုးရိုးစီနဲ့ပဲကြော်ကျင်နေဆိုလည်းရပါတယ်။ထောပတ်နံလေးလုံးဝဒီဖြုံသီးလေးတွေဝင်သွားအောင်လို့ဦးဒါလေးကိုခဏလေးအဖုံးအုပ်ပြီးတော့ထားလိုက်ပါမယ်။ရွှေဖြုံသီးသေးလေးတွေရဲ့ဖင်ပိုင်းလေးကလိုမျိုးချွတ်ချွတ်ကလေးရလာပြီဆိုလို့ရှင်ရပါပြီ嗯。你干嘛呀ဒီ sauce ချက်တဲ့အချိန်တည်းကပေါ့နော်အရန်စားကျင်တယ်တကယ်လို့ sauce ကြီးပဲကြီးလဲညီတာတွေတော်တော်မိုက်တယ်မဟုတ်ကိုလေးဒီတိုင်းပြုတ်ပြီးတော့မှဒီ sauce နဲ့ဆိုတော့အလောက်ကောင်းမှာမဟုတ်ဘူးဦးဆော့ဆော့ထောပတ်လေးနဲ့သူ့အောက်ပိုင်းလေးကိုကျွတ်အောင်လုပ်ပြီးတော့တခါလေထောပတ်နဲ့ဝင်သွားအောင်ခဏနှက်လိုက်တယ်လေ
အဲ့အဆင့်ပါလိုက်တာဒီမုတ်ကလုံးဝ game changer လုံးဝပြောင်းသွားတယ်ပေါ့နော်အခုဒီမှာပေါ့နော် sauce လေးကိုနည်းနည်းများဆမ်းပြီးတော့ထားပါမယ်တကယ်တော့ကြိုက်တယ်ဒီနေ့မှမဟုတ်နောက်နေ့တွေလည်းလိုမျိုးရွှေဖြုံကြီးအရန်ပေါ်တဲ့ချိန်ဆိုလို့ရှိရင်ဦးဒါအောင်ထက်လုံစားဖြစ်လောက်တယ်အဲ့လိုမျိုးပြန်လုံစားဖြစ်လောက်တဲ့အရာတာမျိုးကွာဦးတော်တော်ဒါလုံးဝအရန်အကြိုက်သူရဲ့ဟင်းရလေးပဲဖြစ်ပါတယ်ခင်ဗျာဆိုလို့ရှိရင်တော့ဒီနေ့ရဲ့စီရတော့လောက်ပါပဲနောက်ပတ်ဒီမှာဦးကဘာလေးတိထက်ပြအောင်မလဲဆိုတော့ recipe juice channel မှာဆက်ဆောင်ကြည့်ပေးကြပါဦးနော်အားလုံးပဲတတ်တာ